ချက်တိမောင်ကိုရောင်ကျော်တံမိုးရှိတဲ့မွေးရစေဝါတွေကိုဇွန်လ16ရက်နေ့မှာကြာရောက်တဲ့ပြည်ပဆိုင်ရာမွေးရစေဝါတိုက်ဖြတ်ရေးနေ့မှာပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNL ကမီးရှို့ဖျက်ဆီးလိုက်ပါတယ်။2018ခုနှစ်ကနေအခုနှစ်ဇွန်လအထိ9နှစ်အတွင်းဖမ်းဆီးရမိထားတဲ့ဗိမ်းပြူဗိမ်းမဲနဲ့ရာမဆေးပြားတွေကိုဖျက်ဆီးခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့လေကြောင်းအန္တရာယ်ကိုသတိကြီးကြီးထားပြီး TNL ရဲ့ထိန်းချုပ်နယ်မြေတနေရာမှာလုတ်တဲ့ဒီအခမ်းအနားကိုTNL ဒုတိယဥက္ကဋ္ဌဗိုလ်ချုပ်တာကျုပ်ကြာအပါအဝင်ဒေသခံလူထုယာနဲ့ချီပြီးတက်ရောက်လာတာတွေ့ရပါတယ်။ဒီမူရစေဝါလည်းကျွန်တော်မျိုးသားတာဝန်အနေနဲ့ကျွန်တော်တို့ဒါအဖွဲ့အစည်းအနေနဲ့ဒါရှေ့တန်းတင်ပြီးတော့ဒါဇောက်ထပ်ပြီးတော့လုပ်လာတယ်။ဒါလောက်လာတဲ့အနေထားဒီနေ့ခင်ဗျားတို့မြင်တဲ့အတိုင်းပဲကျွန်တော်တို့ဟိုယာနှုံးပြည့်အောင်မြင်လားဆိုတော့လည်းမအောင်မြင်သေးပါဘူး။အဲဒါပေမဲ့90ရာခိုင်နှုန်းအထိပေါ့ကျွန်တော်ပလောင်ဒေတာမှာဒါမူရစေဝါတော်တော်များများကင်းစင်ပြီ။ဒီမြို့ပေါ်ရက်ွယ်လောက်ပဲနည်းနည်းကြာတယ်ပေါ့အရင်တော့ကမွေးရည်စေဝါတွေကိုနှစ်စဉ်မီးရှို့ဖျက်ဆီးနိုင်ပေမဲ့2018ခုနှစ်နောက်ပိုင်းကစပြီး TNL ရဲ့လှုပ်ရှားနေမြေအတွင်းမှာစစ်ကောင်စီတပ်အပါအဝင်ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ရဲ့ထိုးစစ်တွေကြောင့်အခုလို9နှစ်ကြာမှမီးရှို့ဖျက်ဆီးနိုင်ခဲ့တာလို့ TNL သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်အလုံးလက်တီတီတဲ့အတိုင်းပဲဒီနောက်ပိုင်းမှာဒီစကားစားပဲကဒီလူထုလူစုလူဝေးရှိတဲ့နေရာစဉ်အဲလိုမျိုးလက်နေကြီးတွေနဲ့လေရောင်တက်ခိုက်မှုတွေနဲ့လူထုလက်ရှောင်မရှောင်ပဲနဲ့အဲလိုမျိုးပြစ်ခတ်တယ်လည်းရှိတယ်အဲဒီကြားမှာလည်းကျွန်တော်ဒီဖြစ်မြောက်အောင်လို့ကျွန်တော်ဒီမနေ့စဉ်းစားယူရတယ်စဉ်းစားပြီးမှဒီဟာကိုဘယ်လိုလုပ်ကြမလဲဒါတို့ကျွန်မပြောပြစတဲ့ဒါတကယ်စိတ်ကောင်းမှုကြီးကြီးမားမားကျွန်တော်ဒီဟာတို့စဉ်းစားမှလုပ်ရတဲ့အပိုင်းလည်းရှိတယ်ပေါ့နော်ဒီနောက်တစ်ခုကတော့ကျွန်တော်ရဲ့ဒီဆိုဆိုပြောလို့ပစီတဲယူတဲ့အားလည်းဒီလမ်းကြောင်းလုံးချုံကြီးအဲ့အတွက်တော့ကျွန်တော်လည်းတွဲချက်ပြီးမှဒီချောအကောင်းကောင်းမွန်မွန်ဒီထိရောက်အောင်ဒီအခုပွဲကိုလာရောက်တဲ့ပရိသတ်တွေရောကျွန်တော်ရေဟိုဒီရောဒီဟာဟိုဒီအကောင်းကောင်းမွန်မွန်ဘေကင်းဆိုတဲ့လုံချုံမှုရှိအောင်ဘယ်လိုဆောင်ရွက်ကြမလဲအမျိုးမျိုးကျွန်တော်ဆောင်ရွက်ပြီးမှဒီမျိုးပွဲဖြစ်နိုင်အောင်ကြိုးစားမှလုပ်ဆောင်ရတာဖြစ်တယ်စစ်တပ်အနာသိမ်းပြီးနှစ်နှစ်ကျော်အတွင်းမြန်မာနိုင်ငံမှာမွေးရည်စေဝါရောင်းဝယ်ဖောက်ကွာမှုတွေပိုများလာပြီးစစ်ကောင်စီထိန်းချုပ်ထားတဲ့ရန်ကုန်နေပြည်တော်လိုမြို့ကြီးတွေမှာတော့မွေးရည်စေဝါအလွယ်တကူရရှိနိုင်တယ်လို့စုံစမ်းသိရှိရပါတယ်။မွေးရည်စေဝါထုတ်လုပ်မှုတွေဟာစစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့တချို့နဲ့ဆက်ဆက်နေပြီးစစ်တပ်အနာသိမ်းပြီးတဲ့နောက်တရားဥပဒေစိုးမိုးမှုမရှိဘဲကမောက်ကမဖြစ်နေတဲ့လက်ရှိအခြေအနေမှာမွေးရည်စေဝါပပျောက်ဖို့တော့ခက်ခဲနိုင်တယ်လို့TNL ဒုတိယဥက္ကဋ္ဌဗိုလ်ချုပ်တာကျုပ်ကြာကပြောပါရယ်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ဟာမွေးရည်စေဝါနဲ့မကင်းဘူးလို့ပြောဆိုမှုတွေနဲ့ပတ်သက်လို့ TNL အနေနဲ့တော့မွေးရည်စေဝါနဲ့ပတ်သက်ရင်လိပ်ပြလုံတယ်လို့ဗိုလ်ချုပ်တာကျုပ်ကြာကပြောလိုက်ပါရယ်ခင်ဗျာတချို့အဖွဲ့တော့ဟုတ်ချင်ဟုတ်မယ်ဒါပေမဲ့ကျွန်တော်တို့အဖွဲ့ကတော့လုံးဝကင်းတယ်အခုခဏအချိန်နဲ့မှာဗမာပြည်မှာလည်းဒီမွေးရည်စေဝါဝင်နေတာများတယ်ဒါနဲ့ဗမာပြည်မှာကခုနဒီဝင်းလာနေစားအထိပြီးတော့ဟိုတနင်္လာရီတိုင်းအထိတောက်လျှောက်ဘုံမပြန်တော်တော်လေးပြန်တယ်ကျွန်တော်တို့ကြားတာပေါ့နော်ဆိုတော့ကဒါကတို့ဒီကျွန်တော်တိုင်းရင်သားလက်နက်ကိုင်အဖွဲ့အစည်းကဩအားလုံးကင်းမယ်လို့ကျွန်တော်မဆိုလို့ဘူးဒါပေမဲ့ဘယ်ဖွဲ့ကင်းတယ်ကင်းမှုဆိုတာကျွန်တော်တို့ပြောလို့မရဘူးဒါပေမဲ့ကျွန်တော်ပြောရတာကကျွန်တော် PSF တင်းနေရနေလုံးဝကင်းတယ်လုံးဝကိုယ့်လက်ပြကိုတတ်တယ်